ကိုယ်တို့စေတသိက်36ပါးရှိတဲ့အထက်မှာအဲ့ဒီမြစ်ကြီးတဲ့စိတ်တွေကိုမြစ်ကြီးအောင်မစင်ကြီးအောင်လုပ်တဲ့စေတသိက် 10အပြစ်တမာကိုသင်မှစေတသိက်ဒီစိတ်ဒီဒါရုပ်တည်နတ်နေလို့ခွဲကြပြီးတော့သိမှဖြစ်ပါတယ်လို့အဲ့ဒီစိတ်ကိုဖြူအောင်ထားတာကြတော့တဲ့ဒါနနဲ့လည်းလုပ်လို့မရတော့ဘူးသူကသီလနဲ့လုပ်လို့လည်းမရတော့ဘူးသူကသမထဝိပဿနာနဲ့ပွားမှစိတ်ကိုဖြူစင်အောင်လုပ်လို့ရတယ်အဲ့ဒီစိတ်ကိုဖြူစင်သွားပြီလို့ဆိုရင် အဲ့ဒီပုဂ္ဂိုလ်ငြင်းချမ်းရရသွားပြီအဲ့ဒါကိုအရိယာပုဂ္ဂိုလ်ဖြစ်တယ်လို့ခေါ်ပါတယ်เนาะဒါကြောင့်မလို့နောက်ဆုံးမြတ်စွာဘုရားကမကောင်းမှုကိုရှောင်လို့ရှိရင်မလိုချင်တာကိုရတဲ့ဒုက္ခလည်းကင်းပါတယ်တဲ့ကောင်းမှုကိုလုပ်လို့ရှိရင်လိုချင်တာတွေလည်းရပါတယ်တဲ့ဒါပေမဲ့အဲ့ဒါလိုချင်တာကိုရတာတွေကချမ်းသာခြင်းအစစ်မဟုတ်သေးဘူးလူတစ်ခုပူပူရတဲ့ဆယ်ကလေး ဇာတိရလို့ရလာခြင်းဇာတိရလို့ရလာရင်ဇရာဦးရတဲ့ဒုက္ခနာရတဲ့ဒုက္ခနောက်ဆုံးသေရတဲ့ဒုက္ခနဲ့ကြုံနေပြီအဲ့ဒီအိုနာသေပြီလွတ်ချင်ရင်အဲ့ဒီစိတ်ကိုဖြူအောင်ထားတဲ့သမထဝိပဿနာကိုလုပ်ပါတဲ့အဲ့ဒါကမှတကယ်ချမ်းသာကောင်းကျိုးကိုရမယ်လို့အဲ့ဒီသုံးချက်ကိုတော့ဘုရားရှင်နိုင်ဖရာရှင်နိုင်က ပွင့်ပေးရတဲ့ဇီဝကျက်ကဒီသုံးချက်ပဲရှိပါတယ်။ဒါကြောင့်သဗ္ဗပါပတ္တအကရဏံတဲ့အာဟုတုဒုစရကိုရှောင်ပါတဲ့ကုသလတ္တဥပသံပရာဒီကုသိုလ်ကောင်းတွေလုပ်ပါတဲ့။သစိတ်တပရိယောတပနာစိတ်ကိုဖြူစေအောင်သမဏဝိနံပွားပါတဲ့။အေတံဗုဒ္ဓနာသာသနာတဲ့ဒီသုံးချက်ဟာခင်္ကာဝါလူသဲစုမကပုနဲ့ဖရာတိုင်းဖရာတိုင်းဟောတဲ့ အချက်၃ချက်ပါပဲတဲ့အဲ့ဒီအချက်၃ချက်ကိုနားလည်သဘောပေါက်ဖို့ဆိုရင်တော့လက်တွေ့တင်းသုံးနိုင်ဖို့ဆိုရင်တော့အဘိဓမ္မာဆိုတဲ့တရားမျိုးကိုမိမိတို့တတ်လို့ရှိရင်တော့ပြည့်ပြည့်စုံစုံနားလည်သဘောပေါက်နိုင်ပါတယ်ဒါကြောင့်အဘိဓမ္မာတတ်လျင်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားတတ်ပြီဆိုတဲ့ခေါင်းစဉ်နဲ့ เสียดินี่ขอပြောရေးပြုလို့ပြင်ဖြစ်ပါတယ်ဆရာမင်္ဂလာပါဆရာတမီးတစ်ခုလောက်မေးချင်ပါတယ်ဆရာအဲ့ဒါဆရာရှေ့မှာပြောသွားတဲ့အကြောင်းအရာလေးပေါ့เนาะဟိုပါဏာတိပါဒာကံမှာဆိုရင်မိဘကိုတာသမီးကနေပြီးတော့တတ်လိုက်တဲ့အခါမှာပေါ့เนาะဆရာဥပမာတွေမှာပါတဲ့ဒီဇလန်းကြောင့်လေးထဲမှာဆိုရင်ဒီလိုမျိုးတတ်လိုက်တဲ့အတွက်ကြောင့်ဒါဂရုကံအမြောက်ပြီးတော့အဝီစီငရေကြတယ်ပေါ့เนาะအဲ့မှာ
ตาตมิวตัดไล่ได้อาคามากรุกันเหมี่ยวล่ะนอกเปอวิสิงเหยโหจ้ายอกไหนล่ะเสียไอ้ห่าเหลวเลยตีขึ้นมาเลยเสียหอบบาพี่ก้าวมาเลยกรุกันสุดาก็อากุตุอะยามา 2 ดาบิเมดีกกกกูงาตุระบะเมม่ายอกจาลุกกกกกูมีเนดาเลอะดาตักกายะทิฐิเบดาเลมิสสะทิฐิเบอะดาดิกะไดยะอวิงะเยจะไนดาบ่ฮู้อเปเลบงอุปมาอะตักกองชื่อเดวิญญาณกองชื่อเดลุไม่ชื่อดากูกกขันนากูมาอะตักกองชื่อเดเลิบยากองชื่อเดอัตตากองชื่อเดลุ ยุสะดาแลดาแลไถ่ไปเอ้อดาตัตตะตะไถ่ติเดเอ้อดาดิกะไดยะงะเยตริษะปิฏฐะดูมะผิดสิบรู้ว่าผิดสิแลสรว่ากรุกันสรอะจ้องกูเป่เดอโจกูเป่เดอะจ้องจูกูเป่เดสรไอ้ตုံးမျိုးကြီးดากรุกันဖြစ်တယ်လို့ဆရာရှင်းပြခဲ့တယ်ဒီလိုပါမဲ့ဘာနာတိပါတဆိုတာတတ်တယ်ဆိုတဲ့နေရာမှာလဲဗျာတမိမေးတယ်လို့ပေါ့
ဒီဘဝမှာတတ်တာဟုတ်လားပြောတယ်အတိတ်ဘဝကတတ်ခဲ့တဲ့ဥစ္စာတွေကိုမပါဘူးဟောလက်ရှိဘဝမှာတတ်တယ်တတ်တော့တတ်တာနဲ့ပတ်သက်လို့ကြတော့ဆရာတော်ကဒီမှာဘာပါလဲဆိုတော့အမိကိုတတ်တယ်အဖအကိုတတ်တယ်ယဟန္တာကိုတတ်တာတတ်တာဒီသုံးခုပဲရှိတယ်အမိကိုတတ်မြေအဖအကိုတတ်မြေအဲ့ဒါဆိုရင်ဂရုကံဖြစ်တယ် ဒါပေမဲ့အဲ့ဒီဂရုကံဖြစ်တဲ့ချွင်းချက်ကလေးတခုရှိသေးတယ်။ဥပမာတာမန်ပုံကိုယ်တွေကိုတတ်တဲ့အချိန်ခါမှာဥပမာကိုကနေပြီးတော့ကသင်ရဲ့သီးကိုနေသနတ်နဲ့ပြစ်လိုက်တယ်။နောက်ွယ်မှာจิตတူရေးတွေကရှိနေတယ်။ကိုမသိဘူး။ဒါပေမဲ့จิตတူရေးကိုမှန်သွားတယ်။ဒါပေမဲ့စေတနာမပါဘူး။ဒါကံမမြောက်ဖို့ပေါ့နော်။ ပေါ်တိတော့ရတာပေါ့ပြိတ္တိကံမမြောက်ဖို့ပေါ့စာလို့ပြောမယ်ဆိုရင်တော့ဒါပေမဲ့အဖေအမေကိုကြတော့မတော်တဆတတ်မြင်နေဖြစ်တာပဲကိုကမရည်ွယ်ပဲနဲ့တတ်မြင်ရင်လည်းပဲဂရုကံမြောက်တယ်ဒီအမေနဲ့အဖေဘာလို့တတ်မြင်လို့ရှိအဲ့ဒါထူးခြားမှုရှိတယ်တာမန်တတ်တာဒါပေမဲ့တို့ဆိုရင် ဒီကံကြီးတယ်ကံတူတယ်ဆိုတာဘယ်ပေါ်မှာမူတည်တယ်လို့ဆိုရင်တိလသမာဓိပညာနဲ့ပြည့်စုံတဲ့ပေါ်မှာအပြည့်ကြီးနေတာရှိတယ်။နောက်ကျေးဇူးကြီးတဲ့ပုဂ္ဂိုလ်တွေကိုပြင်မာတာအပြည့်ကြီးတာရှိတယ်။ယဟန္တာကိုတတ်မိတဲ့ကံကတိလသမာဓိပညာနဲ့ကြီးလို့အမိအဖအကိုတတ်တာကကိုယ်ပေါ်မှာကျေးဇူးတရားကြီးလွန်အားကြီး ဒါကြောင့်မလို့မြတ်စွာဘုရားကနေပြီးတော့เนาะဒီအပြည့်ဓမ္မတရားကိုဟောတာဟာလူပြည်မှာမဟုတ်ဘူးတဲ့။နတ်ပြည်မှာဘာကြောင့်သွားဟောရတယ်ဆိုနတ်ပြည်မှာဟောရတယ်အချက်တစ်ချက်ကမြတ်စွာဘုရားရဲ့မဲတော်ကခုနှစ်ရက်ပြည့်သွားတဲ့အချိန်ခါမှာလုံမင်းကြီးမှာမီးဖွားပြီးတော့ခုနှစ်ရက်ပြည့်တဲ့အချိန်မှာသူကကန့်ကွက်ရတယ်။ဒါဟာ ဖះရှင်နိုင်ဖះရှင်နဲ့ဒီတိုင်းပဲအဲ့ဒါကဟာဖះကတကူးကြည့်လို့ဖះရဲ့မွေးဖွားလို့မခံနိုင်လို့စုတည်သွားတယ်ဆိုတာမဟုတ်ဘူးမြတ်စွာဘုရားကပြိတ္တိနေတော့မယ်လို့ဆိုလို့ရှိရင်ရွေးရတယ်မိခင်မင်းမျိုးဖြစ်ရင်ဖြစ်မဖြစ်ရင်ပုံနာမျိုးဖြစ်ရမယ်သူပြိတ္တိတွေတဲ့မယ်ဟာနောက် သူမွေးဖွားပြီလို့ရှိရင်ခုနှစ်ရက်ပြည့်တဲ့အချိန်ခါကန့်ကုန်တဲ့မိခင်ကိုကျွေးရတယ်။ဒါမြတ်စွာဘုရားမွေးဖွားမမွေးဖွားမွေးဖွားမဲတော်မာယာဟာဒီစိတ်ဒီကာလမှာသိကိုသိမှာသူကန့်ကုန်နေပြီ။အဲ့ဒါကိုကျွေးတယ်။ဒါကြောင့်မဲတော်မာယာက90နဲ့3နဲ့ကြောကြောမှာပြိတ္တန်တွေတည်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင် မြတ်စွာဘုရားကလေးသိချင်းတဲ့ကဘာသိသိပါရမီတွေဖြည့်စည်ထားတဲ့အချိန်ကကြတော့ဖြည့်စည်ထားတဲ့အချိန်မှာသူပရိသတ်တွေတည်တဲ့သားအိမ်ဟာဓမ္မစီတိထိုက်တယ်တဲ့အလွန်မြတ်တယ်တဲ့အလွန်မြတ်တဲ့သားအိမ်မှာနောက်သုံးသောသနာမင်းကြီးနဲ့နောက်တစ်ချိန်သူမွေးဖွားပြီလို့ရှင်သူရှင်သွဲပြီတော့ရေးကြီးပဲပြောလိုက်တော့မယ် အတူအဲ့လိုမဖြစ်တော့ဘူး။နော်။ဘာလို့လဲအင်းမြင့်မြင့်တဲ့တိုင်းဖြစ်နေတယ်။အဲ့ဒါကြောင့်မလို့မြတ်စွာဘုရားကခုနှစ်ရက်ပြည့်သွားလို့ရှိရင်စုတေရမယ်မိခင်ကိုရွေးတယ်။အဲ့တော့မြတ်စွာဘုရားကအဲ့ဒီလိုခုနှစ်ရက်ပဲနို့ဂျိုကိုတိုက်တွေ့လိုက်တာ။နော်။ဒီရပုဂ္ဂိုလ်တွေဆိုရင်ခုနှစ်ရက်မကပါဘူး။ ငါနဲ့တတော်နှုတ်ဆုံးဆုံးရှိသေးတယ်။သဘောပြောတာနော်။အဲ့ဒီခုနှစ်ရက်လောက်ပဲနှုတ်ဆုံးတွေ့လိုက်တယ်။ကျေးဇူးပမာဏအင်မတန်ကြီးတယ်တဲ့။မေတ္တာကြီးမှာ။မေတ္တာကရုဏာမုဒိတာအရင်ကြီးမှာကျေးဇူး။အဲ့ဒါကြောင့်မလို့မြတ်စွာဘုရားကမေတ္တာကဘယ်ရောက်နေလဲဆိုတဲ့သူတိဒ္ဓနာပြီမှာတန်တုတ်တိဒ္ဓနာတာသွားဖြစ်နေ။ အဲ့ဒီမိခင်ကိုသွားပြီးတော့ကကျေးဇူးဆပ်ဖို့အတွက်ကြတော့
เจตสุสัตว์เลยสุราอามิตาอามิตาสุราวัตถุปิสิวิจิปมาวันเนี่ยชอบบ้านหนาโกอามิตาเจตสุสัตว์เลยลูกคนธรรมะเนี่ยเจตสุสัตว์เลยเอ้าวเนี่ยสวาบยาธรรมะเนี่ยเจตสุสัตว์หากูเนี่ยเด้อมีกินพากินดีกูบอกมาไปดูเจตสุสามเลยสุกูตัดมีเอเยี่ยวลูกกูมาปิสิอุตส่าห์ปิสงลูกเชียนฐานะมันลุกเชนเนี่ยมีบ่าวฐานะลุกเชียว ดานะมันลุกในเนี่ยมีบ่าวดานะลุกในอ๋อว่าไอ้เดี๋ยวเราทับบังกุญญีปีดาวธรรมะเนี่ยเจตสุสัตว์เลยลูกคนเลยตีละมาสอบจริงเนี่ยมีบ่าวตีละสอบจริงจริงอ๋อพอแต่ยามมาอามาทุกจริงเนี่ยมีบ่าวตีละอาจารย์ไอ้เดี๋ยวทับบังกุญญีธรรมะเนี่ยเจตสุสัตว์อันนี้สูงเนี่ยแต่ว่าตบบ้านนั้นธรรมะนั้นสินาติเดี๋ยวอาจารย์อันนี้สูงสูงเลย ตาวเรียนนามาตัวพี่ดอกหัวเลยเชิงจ้ารอมีกินอ่ะเสียใจอ่ะดูรู้นับยี่มาสุราเลยกุมภะกาตนาเลยสิอายุวันเส้นอันเลี้ยนี่มีอะไรฮะกุมภะกาตนาแต่ยามรู้อายุวันเส้นอันเลี้ยนี่ตะกูจีเดนนั่นดีลาลูกเชียงอายุวันเส้นเนี่ยเรื่องน่าสุขสุขไปอ่ะจำไม่แม่มีกินพี่เด็กบอกว่าเป็นเราตะกูจีเด นั่นลาลาตัวชีสมาเป็นเทงไม่ปีเลยเอ้าหัวเลยเด็กชิงกันจะรอเลยอ๋อตัวตาวันพี่ตัวเลยเอ้าธรรมะเนี่ยจิตสุสัตว์อันนี้สูงแต่ถ้ามันรู้เลยอุปมาปีตาเลยมีกินพากินเวจิตสุขะเพราะเราจิตเลยสูงเนี่ยอุปมาอยากได้บ้างอภาวุญญาเป็นปะคงมาเตียนอันนี้กูเป็นปะคงมาเตียน แต่เรื่องลงตัวจริงไม่สวยดอกกูบอกมาสิเดจีสุเตียไม่จีนายดีบูเดมีกินพากินด้วยไม่ได้ครูน่ะมุดิดาเอ็มดันจีมาแล้วแต่ยังไม่รู้ที่มีกินพากินด้วยจีสุเตียกูเปลี่ยนสัตว์เด็กบอกว่าเมื่อไรตัวเด็กจีวาร์เลยลูกนั่นสอบยาฮอบาร์ทำไมแม่ตาเต็มมีเนี่ยมีบ่ายไม่ได้เปลี่ยนจีไม่สวย สักกบุญสิบาทเลยตาเต็มมีอ่ะคนนี้กูจุ้ยไหนบีไม่รู้ตาเต็มมีกูอะไรกูเปลี่ยนเราอย่างมีบ้านนับเอาดาวอยู่กูวุ่นเลยละบาทเต็มมีจุ้ยไหนละจุ้ยจริงยังตามกูมาตาเต็มมีเด็กเข้มงวดในสิ่งนี้ดีกว่าจินตนาชิมาจินตนาโอมาลีอะไรจะไม่รู้ที่ไม่ได้ครูน่ะมุดิดากันหรอกเป็นลุงมาไม่มีไหนเนี่ยด้วยเจ้า มีบ้างค่ะตาจะมีกูตัดเด็ดอะไรอันยาจีเป็นสิบาทเลยอุบมาลุงมาพิเศษดีบูกูงบพิชชาราดีถ้าอากูตัวลุงดีบาทเลยแต่ไม่แม้อากูตัวมากระลุกกันเนาะมาพิบูกูยามายังค่ะมันนี่อาเป็นบาดีเลยแต่มีเนี่ยลงงานวิ่งอับยาเยาว์ลาเลยยามเช่นนี้ดันจารุ พากินเล่าได้รู้ว่าด้วยอย่างท่านเนี่ยก็บริจาคแต่มีอาจีกูเทพิสัยปิดตีว่าเลยมันนี่อะไรแต่ก็มีบ้างแต่จะมีกูตัดทับเอร่าดีฮะรู้เมตตากรุณามาสิ่งที่บ้างกูมีกินที่เอาเพชรลาลุสิ่งกูแต่จะมีเนี่ยสิ่งที่ลุสิ่งมีบ้างยังเมตตากรุณามุจจะเบลุมะมันมีในเนี่ยด้วยจ้า ดีลูมีมาจอดรถซาเบ็บพี่พี่แต่มีเด็กอาเบ็บพี่พี่มีกินพากินอ่ะตาแต่มีกูตั้มมีเดียฮะกระดูกกำมือเช่นไหนมาบูโอ้ไม่กวนเลยทุกคนไม่กวนพี่ว่าใจไม่ว่าโอ้แต่อาชาคุมาด้วยส่วนนั้นเป็นเด็กบีโร่ไม่กวนเลยไม่เช่นหรอวะโอ้ใช่รู้แต่จะไปเกเรเจ้าหน้าที่พระธรรมดาที่อาลีบาชีบาร์เนี่ยเสียสิทธิ์แต่ยูนิบันส์บีโร่ เอามาดีแต่ตัวเรียกขานาโก้เพื่อสิ่งเดียวมาเสียสิ่งเดียวสุดที่อาตมาเนี่ยเพื่อสิ่งเดียวมาเนี่ยในบ้านสุดที่อันนี้จันโอ้ที่แต่ตัวเรียกขานาโก้เพื่อสิ่งเดียวมาเหรอวะแต่เมื่อที่อาชาเรียกขามาที่อาแม่เรียกขามาที่จันโอ้ขานาโก้ยี่บอกที่ในบ้านสุดที่มาเพื่อสิ่งเดียวขานาโก้ยี่แต่อาชูแม่เรียกนี่เนี่ยที่กูนี่เนี่ยชูแม่เนี่ยนั่นลูกอ่ะในบ้านสุดที่อาเพื่อสิ่งเดียวเป็นเนี่ยที่ขานาโก้ยี่ชูแม่เรียกขามาเป็นลูกในบ้านกูม
တိတိချောက်ဦးဆိုတာကအရင်ဆုံးရှင်းနေတာပူရဏကတ္တပါတို့လို့သူတို့ကဖះအတုတွေပေါ့နော်ရှင်းနေတဲ့ခြင်းကတော့မြတ်စွာဘုရားကပွင့်တဲ့ခြင်းကမှာကြတော့သရဝရရဲ့ခန္ဓာဝစီတိတ်တဲ့ခြင်းကမှာစိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုတာကပရမတ္ထတရားပရမတ္ထဆိုတာအဲ့အသေးပဲကမြတ်သောတရားတဲ့အမှန်တကယ်ရှိတဲ့တရားတဲ့ မဖောက်မပြန်အမြင်မှန်နေတဲ့တရားတဲ့အဲ့ဒီတရားလေးပါးတဲ့မှာသရဝရရဲ့ခန္ဓာမှာဖယံမပွင့်ခင်တုန်းကအသက်ကောင်ရှိတယ်ဝိညာဉ်ကောင်ရှိတယ်အတ္တကောင်ရှိတယ်လို့ယုံကြည်ပါတယ်ဒီအတ္တဆိုတဲ့လေးပြာကောင်လေးကသူကဘယ်တော့မှမသိဘူးပေါ့အဲ့တော့ဒီခန္ဓာမှာသူကမနေနိုင်တဲ့အချိန်ကကြတော့ သေးသွားတဲ့ခြင်းကြတော့ထွက်သွားပြီးတော့နောက်ခန္ဓာတစ်ခုမှသွားဝင်နေပေါ့ဒါလို့အမြဲတမ်းမသေးပဲနဲ့အကောင်လေးတစ်ကောင်အဖြစ်နဲ့ပူပြောင်းနေတယ်လို့ယူဆတဲ့အယူအဆအာမားတယ်မားတာကိုမစ္ဆာဒိဋ္ဌိဘယ်လိုအမှန်မျိုးလဲဆိုရင်တတ္တတဒိဋ္ဌိလို့ခေါ်ပါတယ်အဲ့တော့မှမြတ်စွာဘုရားကဟောတဲ့တရားတော်တွေဟာတဲ့ကိုယ်တိုင်တွေ့ခဲ့တဲ့တရားတော်တွေကျန်စပြီးတော့ ခေါ်တဲ့တရားတော်တွေမဟုတ်ဘူးအဲ့တော့လောကီမှာချမ်းသာခြင်းရှိပါတယ်ကာမချမ်းသာဇန်ချမ်းသာဖိုချမ်းသာသုံးမျိုးရှိပါတယ်ချမ်းသာခြင်းသုံးမျိုးရှိတယ်ကာမချမ်းသာဆိုတာကကာမဂုဏ်အာယုံ၅ပါးတင်နေပြီးဆိုတာပေါ့ပစ္စည်းဥစ္စာတွေတွေဝချမ်းသာတာကျတော့ကိုလူကျင်သားလေးတွေကိုစားရတယ်တောက်ရတယ်ပေါ့ ဇန်ချမ်းသာဆိုတာအဲ့ဇန်နေကိုရအောင်အထုတ်ပြီးတော့ဇန်သမာပတ်တွေဝင်စားနေတာကြတော့အဲ့ကာမချမ်းသာနဲ့ဘာမှမဆိုင်ဘူးအလွန်ချမ်းသာတယ်အဲ့ဒီတဲ့ချမ်းသာတာကနိဗ္ဗာန်ချမ်းသာအဲ့နိဗ္ဗာန်ကြတော့မက်ဆိတ်ဖို့စိတ်တွေဝိပဿနာသမထဝိပဿနာကိုပွားတဲ့ခြင်းကြတော့မက်ဆိတ်ဖို့စိတ်တွေရတယ်အဲ့ဒီမက်ဆိတ်ဖို့စိတ်တွေကိုလောကုတ်တရား စိတ်လို့ခေါ်တယ်လောကုတ်တရားဆိုတဲ့အဓိပ္ပာယ်ကသုံးဆယ်တဘုံမှာရှိတဲ့အာယုန်တွေမဟုတ်တော့ဘူးအဲ့ဒီလောကသုံးပါးမှာလွတ်မြောက်ပြီးတော့နေတဲ့နိဗ္ဗာန်ကိုလောကုတ်တရားအာယုန်လို့ခေါ်တယ်အဲ့ဒီလောကုတ်တရားအာယုန်ဆိုတဲ့နိဗ္ဗာန်ကပရမတ္ထတရားလေးပါးထဲမှာသူကအတ္တကတ္တဆိတ်စိတ်သက်ရုပ်ကပရမတ္ထတူနဲ့သင်္ကတ္တဆိုတဲ့အဓိပ္ပာယ်က ကံစိတ်ဥဒုဆိုတဲ့အကြောင်းတရားတွေကြောင့်ဖြစ်တာဖြစ်တဲ့အတွက်ကြောင့်သူကအနိစ္စမမြဲဘူးဒုက္ခဆင်းရဲတယ်ကိုယ့်အလိုကိုလည်းမလိုက်ဘူးဒါပေမဲ့နိဗ္ဗာန်ဆိုတဲ့သဘောကဘယ်တော့မှဖြစ်မှုပြင့်မှုလည်းမရှိဘဲနဲ့အမြဲတမ်းကိုရှိနေတာကဲအမြဲတမ်းကိုရှိနေတယ်လို့ဆိုရင်ဘာနဲ့ဥပမာပေးမလဲဆိုလို့ရှိရင်ပေါင်းနေမြစ်တွေထူပြောနေတဲ့ ဝင်းတွင်ရှိတယ်အဲ့ဒီပေါင်းနေမြစ်တွေရှင်းနေပေါင်းနေတဲ့ရှင်းတွေကိုဘောလုံးဝင်းလုတ်ချင်တယ်ကဲအဲ့လိုဆိုလို့ရှိရင်ဘောလုံးဝင်းလုတ်ချင်ဘာလုပ်ရလဲဟေးဘောလုံးဝင်းကြီးတို့လုတ်တော့မယ်ဟေးဆိုရင်ဘာလဲဘောလုံးဝင်းကိုလုတ်တာလားပေါင်းနေမြစ်တွေကိုရှင်းတာလားဘောလုံးဝင်းကပြုတ်လုတ်တဲ့ဟေးဆိုတော့ဘောလုံးဝင်းကငကိုရဲတယ်ရှိလား မြေကြီးရှိလားရှိတယ်လေဒါမဲ့ဘာကြောင့်မလို့ဘောလုံးကွင်းမဖြစ်တာလဲပေါင်းနေမြစ်တွေရှိနေလို့ပေါင်းနေမြစ်တွေရှင်းလိုက်တော့လေဒီမြေကြီးပဲမဟုတ်ဘူးလားဒီမြေကြီးပေါ်မှာပဲပေါင်းနေတာပဲမဟုတ်ဘူးလားပေါင်းနေမြစ်တွေကစောစောတုန်းကတော့ပေါင်းနေမြစ်တွေရှိနေတုန်းကတော့ဘောလုံးကွင်းလို့ခေါ်လို့ရလားကိုရှင်းလိုက်တော့ဘာဖြစ်သွားလဲဘောလုံးကွင်းလို့ဖြစ်လား ဘောလုံးဝင်ဖြစ်အောင်ဘုရုရှင်းလိုက်တယ်ဒါပဲပေါ့နိဗ္ဗာန်ဆိုတာကိုယ်မှမရှိဘူးဒါကြောင့်ခန္ဓာဝိမှုလို့ခေါ်တယ်အဲ့ဒီနိဗ္ဗာန်ကရှိနေတယ်ဘာဖြစ်လို့မြင်မြင်ရတယ်လဲပေါင်းနေမြစ်တွေရှိနေတယ်အဲ့ဒီပေါင်းနေမြစ်တွေကိုရှင်းပြတာသစိတ္တပရိယောသဗ္ဗနာပေါ့အဲ့ဒီကိလေသာတွေကပေါင်းမြင့်နေတူတယ် အဲ့ဒီပေါင်းနေမြစ်တွေကိုရှင်းထုတ်လိုက်ရင်နိဗ္ဗာန်ပေါ်လာတာပေါ့ဒါကြောင့်မလို့
Nepan Suraga, Kokanama, Messide, Pimelu, any Nepanga, Sinira, Goa Mimia de Lula, Pablo Mimia de Lesura, Goya, Kanama Side, a tutor me, sexy the dicky dema, Gilly das for a bony mitiga, two pionido, Mimiavu, Mimiavu, any bony mitigo, six of late dog. Neighbor, ball at a ball. The ball ball empty. That's a blue. They are shy, go my tweet, Sura. Oh, they are shy, Sura. Tony, meet you, Palupita. Simple. And a neighbor will need genesis. Babsy, my mina. Tony, meet you, Sina. That's a blue. Neighbor, a good canama, she will do the la. Neighbor was shy Sura. Busy with the who was shy Sura. Any busy like Sharali. Bounty me did it. Bounty me did no be busy people. Delayed the other one ahead. So the bounty me did. Oh, young lady. Oh, Ella seen a good busy in the out. Did you have eh? Ella Jambulo. They are shy, Kuma, Twizula. They are Sura. Neighbor was shy as Sura. Go canamaga, neighbor, Missy Boo. Bounty midi, Bessila. Any bounty midi is a quilly that was simply little. Sixty the lego. Last thing that bring your dependence, a bounty is simply a quilly that was shins of it. Quilly that left sins why, oh? Neighbor Bola Nababi. Now they are shy, there's Sura Pau Borale. Quilly that go. Not simply. Shuigo. Nothing be sweet, daddy, yada the loo. Tayam loo. Go canama, neighbor, machine me loo. Go canama, she de. Neighbor will mammy out, pull on tatty. Sicko. Gilly daddy, two bionid. Sicko. Nothing be tau. Tau. Pure on sicko tallow, so in Pibade, and a neighbor will tweet about it. Tell you, dear, I say.